ဒီနေ့မှာတော့တီတီဒိုနတ်ကဆရာဇေယနာရေးထားတဲ့အောင်မြတ်တာနဲ့ဖုတ်ဝင်သူဆိုတဲ့တရားဝတ္ထုလေးကိုဖတ်ပြပေးမယ်နော်။အထက်ဆရာကြီးများရဲ့တာဝန်ပေးချက်တွေကိုထမ်းဆောင်ရင်မြမပြည်အနှံ့ကိုကျွန်တော်တို့ရောက်ခဲ့တယ်။လူမျိုးစုံပညာရှင်မျိုးစုံတို့ကိုတွေ့ရသလိုစုံတိုက်နှက်တိုက်မျိုးစုံကိုလည်းတွေ့ခဲ့ရသည်။ရွှေဘုံမျိုးကဖုန်ကြီးကျောင်းတစ်ကျောင်းမှာတဲတုံးကဆိုရင်ကျောင်းအနောက်ဘက်မှာရှိတဲ့ရေကန်ထဲကနေမိမပြိုတွေထွက်လာတာကိုလည်းမြင်တွေ့ခဲ့ရဘူးတယ်။ဆရာတော်ကိုရှောက်ထားတော့အဲ့ဒီရေကန်မှာအဆောင်လျှောက်တွေရှိတယ်လို့မိန့်တော်မူတယ်။ကျွန်တော်ပညာကတာမန်လောက်ပဲရှိတဲ့အတွက်အရင်အရေးကြီးတဲ့ကိစ္စတွေဆိုရင်ကျွန်တော်အစားဆရာကဖြည့်ရှင်းလို့ရှိတယ်။နယ်မြို့လေးတစ်မြို့ကိုရောက်တုန်းကလည်းမီးတွင်ထဲမှာဆုံးသွားတဲ့မိန်းကလေးတယောက်သူ့အိမ်ကိုဆွဲပြီးချောက်လန့်နေတာကိုလည်းကြုံခဲ့ရဘူးတယ်။ပညာနုနယ်တဲ့ပယောဂဆရာတွေဆိုရင်တရွေးနဲ့တောင်ထွေးခံရတယ်တဲ့ကြုံခဲ့ရတာတွေကိုပြောနေရင်ကုန်မှာမဟုတ်တော့ပါဘူးဒီတခါကြုံခဲ့ရတာကတာမန်ဖြစ်ရိုးဖြစ်စဉ်လေးတစ်ခုပါပဲဒါပေမဲ့ तू ကတာမန်ဖုတ်ဝင်တယ်လို့မဟုတ်ပဲထူးဆန်းတာလေးတွေရှိခဲ့တယ်ဆရာနဲ့ကျွန်တော်ခီးသွားနေရင်ရွာတရွာကိုမမျှော်လင့်မဲရောက်ခဲ့တယ်ရွာထဲကိုဖျက်မှဟိုဘက်မြို့ကိုရောက်မှာ ਉਹ ရွာထဲကနေဖျက်သွားရင်အိမ်တိမ်ရှေ့ရောက်တော့အိမ်ရှိမှာထင်းပေါက်နေတဲ့လူတယောက်ကကျွန်တော်တို့ကိုမြင်တဲ့အခါအိမ်ထဲကိုပြေးဝင်သွားတော့တာပဲကျွန်တော်ကအမှုမဲ့အမှတ်မဲ့နေလိုက်တယ်အဲ့ဒီချိန်မှာဆရာကတက်ခိုင်ခုနဝင်ပြေးသွားတဲ့လူကိုတွေ့လားအဲ့ဒါလူမဟုတ်ဘူးကျွန်တော်အံ့ဩသွားတယ်မျက်လုံးနဲ့တိတ်ချမြင်လိုက်တာကလူမှလူစစ်စစ်နာနာဘာမှမဟုတ်တာတော့သိကြတယ်ဒါပေမဲ့ဆရာကမဟုတ်ဖ ೇನೆ ဘယ်တော့မှအဲ့လိုမပြောဘူးဒါဆိုလူမဟုတ်ရင်ဘာလုပ်လဲဆရာအဲ့ဒါဖုံးဝင်နေတဲ့သူပဲအတတ်မရှိတော့တဲ့ခန္ဓာကိုယ်ထဲမှာနေရာဝင်ယူပြီးလူတယောက်လိုဟန့်ဆောင်နေတာဖုံးဝင်သူတွေကအမျိုးမျိုးရှိရဲ့တချို့ကအစားတောက်စားခြင်းလိုဝင်နေတချို့ကကိုမှွေးလုံခြင်းလိုဝင်နေတချို့ကလူဘဝကိုစိတ်မကုန်သေးလို့တာမန်လူတယောက်လိုနေထိုင်ကြတယ်အရင်ကဆိုဖုံးဝင်ပြီးနေတဲ့သူကမိန်းမယူပြီးကလေးတွေတောင်မွေးထားသေးတယ်လို့ကြားဘူးတယ်ခုနလူကလည်းတာမန်လူလို့ထင်ရပေမဲ့သူ့မှာတက်ရှိတယောက်ရဲ့ကိုငွေတွေမတွေ့ရအောင်တာမန်လူတွေမမြင်နိုင်တဲ့အတွက်သူ့ကိုမိသားစုဝင်တယောက်လိုပဲမြင်နေကြတာဖြစ်မယ်ဒါဆိုဒီတိုင်းထားရင်တော့ဘာဖြစ်လာမလဲဆရာသူ့အပြုတ်မှုကိုမေးကြည့်ရမှာပေါ့ဒါပေမဲ့ဖြစ်ရိုးဖြစ်စဉ်နဲ့စန့်ကျင်တဲ့ဘယ်အရာမှဆိုငါတို့တားရမယ့်တာဝန်ရှိရဲ့ဒီညဒီရောက်မှာပဲတဲ့ရအောင်ကျွန်တော်တို့လည်းရွာဦးကျောင်းမှာတည်ရင်ကပ္ပယာကြီးကိုနိလေဟာတွေ့ခဲ့တဲ့လူအကြောင်းမေးကြည့်ပြခဲ့တယ်။ဒီဟာဧည့်သည်တွေမိတော့လည်းပြောပြရတာပေါ့။နိလေကဧည့်သည်တို့တွေ့ခဲ့တဲ့သူကဥထုံးလူဖြစ်မယ်။ "तू ကအဲ့ဒီအိမ်ရဲ့အိမ်တော်ဦးစီးလေ။သူ့မှာနာမည်ပြတ်တော့မရှိပါဘူး။အိမ်ကိုလည်း तू ပဲရှာကျွေးနေတာ။မနက်ဆိုတော်ရဲသွားထင်းခွေညနေဆိုထင်းခွဲရလာတဲ့ထင်းတွေကိုရောင်းချပြီးသူ့မိသားစုတွေကိုရှာကျွေးနေတာ"တကယ်တာဝန်ကြီးတဲ့လူတယောက်ပါဗျာကျွန်တော်ဇဝေဇဝါဖြစ်သွားတယ်ဒါပေမဲ့ဆရာပြောတဲ့စကားကိုလည်းမယုံလို့မရပြန်ဘူးဒါနဲ့အဲ့ဒီဥထွန်းလူကတာမန်လူတယောက်လိုပဲတွာလာစားတောက်နေတာပေါ့ဟုတ်လားကပိယာကြီးဟုတ်တယ်လေတာမန်လူလိုပဲနေတာသူအရင်ကနေမကောင်းတာတွေထိခိုက်တာတွေရှိခဲ့ဘူးသေးလားအင်းမရှိဘူးကွအော်ရှိခဲ့တယ်ရှိခဲ့တယ်အခုမှမှတ်မိပြီလွန်ခဲ့တဲ့နှစ်ကတောထဲမှာထင်းခွေသွားရင်တောဝက်ပတ်တာကြုံခဲ့ရတယ်။ဒဏ်ရာကတော်တော်များတယ်။ဒါပေမဲ့သူမသိပဲပြန်ကောင်းလာလို့ရွာလူတွေကသေရွာပြန်ထွန်းလူလို့တောင်စနှောက်ကြသေးတယ်။ကျွန်တော်ပြုံးလိုက်မိတယ်။လိုချင်တဲ့အချက်ကိုတိလိုက်ရပြီလေ။အဲ့ဒါဆိုဦးထွန်းလူကရွာကျောင်းကိုလာတာမြင်မိလား။အရင်ကတော့တလားတစ်ခါလောက်တော့ဆရာတော်စီလာတာတွေ့ရဲ။နောက်ပိုင်းတော့မတွေ့ဖြစ်တော့ဘူး။စီပွားရေးအစီအမပြေရနဲ့လာဖို့မေးနေတယ်ထင်ပါရဲ့ငါလည်းတွေ့ရင်သတိပေးလိုက်ပါအောင်မယ်ကဲဖျားရှိခိုးချင်ရောက်ပြီဆိုတော့သွားလိုက်အောင်မယ်နော်ထသွားတော့ကပ္ပယာယူကြည့်ပြီးကျွန်တော်ဥထုံးလူအကြောင်းကိုတွေးလိုက်မိရဲ့မနက်မိုးလင်းတော့ကပ္ပယာကြီးပြင်ပေးထားတဲ့မနက်စာကိုစားရင်ကပ္ပယာကြီးရွာထဲခဏလိုက်ကြည့်မလို့ဆရာတော်စီလျှောက်ပေးပါအောင်အိုကွယ်သွားစရာရှိရသွားဆရာတော်ကဒီချိန်တရားထိုင်နေပြီသွားကြည့်ကြဘာမှမဖြစ်ဘူးကျွန်တော်တို့လည်းခွင့်ရတာနဲ့ရွာထဲကိုထွက်လာခဲ့လိုက်တော့တယ်ဥထုံးလူအိမ်ရှိကိုရောက်တော့အိမ်ရှင်တို့ဒါဥထုံးလူတို့အိမ်လားအော်ခေါ်လိုက်တော့အိမ်ထဲကနေမျိုးသမီးတယောက်ထွက်လာတာတွေ့လိုက်တယ်အဖေအသည့်တွေလားအဖေမရှိဘူးရှင့်တောထဲကိုထင်းခွေသွားတယ်ဘာကိစ္စများရှိလို့လဲထ
ထိုအခါကျွန်တော်ကကိစ္စတော့ထူထူးထူးမရှိပါဘူးသူလာရင်ဒီဆောင်ရွက်လေးပေးပေးပါသူမယူဘူးဆိုရင်သူ့အဲ့ရအောင်မှာထားပေးပါဆိုပြီးအင်းဆောင်ရွက်တွေ့ရကိုထုတ်ပေးလိုက်တယ်ရွာရဲကနေပြန်ရောက်တော့ဆရာနဲ့ကျွန်တော်တရားထိုင်ဖြစ်တယ်နေ့လေစာစားချိန်ရောက်တော့ရွာသားတယောက်ရေးကြီးတုတ်ပြန်နဲ့ကြောင်းထဲကိုပြေးဝင်လာတယ်ဆရာတော်ဖျားဆရာတော်ဖျားဦးထွန်းလူဧည့်သည်တွေတပ်ဖို့ဓာတ်ဆွဲ
ဆရာတော်ကလာရင်ကျောင်းပေါ်တက်ခိုင်းလိုက်လေကွာထွန်းလူတကောင်မိုက်နေပြန်ပြီထင်တယ်ကျွန်တော်တို့ထားကြည့်လိုက်တော့ဓာတ်ဟိုကိုင်ကကျောင်းအဝမှာရက်ပြီးဆဲဆုံနေတဲ့ဦးထွန်းလူကိုတွေ့လိုက်ရတယ်ဒါမဲ့သူကလုံးဝကျောင်းထဲကိုမဝင်တာထူးဆန်းနေတယ်ရွာလူတွေကဆရာတော်ကိုကြောက်လို့မဝင်တာလို့ထင်နေကြတယ်ဆရာတော်ကကျောင်းပေါ်ကနေဟဲ့ထွန်းလူဒီကဧည့်သည်တွေကမင်းကိုဘာလုပ်လို့တော့ဒီကောင်တွေကြုံနေမရအောင်လောက်တော့မှတိတယ်ဒီကောင်တွေကိုတတ်မယ်အပြင်ထွက်ခဲ့ဆိုပြီးအော်ဟစ်နေပါလေရောအဲ့လိုပြောတော့ဆရာတော်ကဧည့်သည်တွေကသူ့ကိုဘာလုပ်မိလို့တော့တကယ်တော့ဒီလူဟာဥထုံးလူမဟုတ်ပါဘူးဖေ။ဥထုံးလူရဲ့ကိုမဝင်ပူးနေရဲ့နာနာဘာဝပါ။လွန်ခဲ့တဲ့နှစ်ကဥထုံးလူတောဝက်ပတ်ခံရလို့ဆုံးသွားခဲ့ပါပြီ။သူအသက်ထွက်ခံပြီးမှနာနာဘာဝတကောင်ကနေရာယူလိုက်တာပါ။ဒါဆိုဒီရတကလေးတို့ပြောတာကဥထုံးလူကဖုတ်ဝင်နေတာပေါ့ဒါဖြစ်နိုင်ပါမလားဖုတ်ဝင်နေတယ်ဆိုရင်အဲရမိသားစုတွေကိုရှာကျွေးနေပါမလားတပည့်တော်လည်းထူးဆန်းနေပါတယ်ဖျားအခုဆရာတော်ခွင့်ပြုမယ်ဆိုရင်ဒီကျောင်းအဝမှာတပည့်တော်ဖြည့်ရှင်းပါမယ်ခွင့်ပြုတော်မူပါဖျားတကယ်ဆိုဆရာတော်ကဘာမှမပြောလို့ပါဘူးသူ့မိသားစုကရောလက်ခံပါမလားဧည့်သည်တို့အတွက်အန္တရာယ်ရှိနိုင်တယ်လေသူမိသားစုကိုလည်းယုံအောင်တပည့်တော်စ조사ပြောကြည့်ပါမယ်ခွင့်ပြုပါဖေ။ဆရာတော်ခွင့်ပြုချက်ရတော့ကျွန်တော်တို့ကျောင်းအဝကိုဆင်းလာခဲ့တယ်။ကျောင်းအဝရောက်တော့ဓာတ်တဝင်းဝင်းနဲ့ကျွန်တော်နဲ့ဆရာကိုခုတ်ဖို့တကယ်ကဲလုံနေတာ။ဥထုံးလူဘလို့ဖြစ်တာလဲ။ခမားနဲ့ကျုပ်တို့ကရန်ညှိုးမှမရှိတာ။ကဲပါဟိုအမိဘာဖြစ်လဲပြောပါဦး။အဖေပြန်လာတော့ဒီကဧည့်သည်တို့ပေးတဲ့စာရွက်ကိုပေးလိုက်တယ်။အဖေကအဲ့စာရွက်ကိုမြင်တော့ပြစ်ထုတ်ခိုင်းတယ်။ကျမလည်းပြစ်ထုတ်လိုက်တော့အဖေကဓာတ်ဆွဲပြီးဒီကိုလိုက်လာတာပဲ။တရွာလုံးလာကြည့်တဲ့သူတွေကများလုံးလို့အုံခဲနေတာ။ထိုအခါဆရာကဒီလောက်နေရရင်တော်ရောပေါ့။ဘာလို့တဘာဝကိုစန့်ကျင်နေရတာလဲ။ခမားမသူလည်းပြော။တေးကြတာခမားကဥထုံးလူမဟုတ်ဘူး။ဟဲမဖြစ်နိုင်တာဘာရီလျှောက်ပြောနေရလဲ။စကားသံတွေကကြွစီကြွစီထွက်လာသည်။ထိုခါဆရာကကျုပ်ပြောတာကိုကျုပ်သက်သေပြမယ်ကပ္ပယကြီးအခောင်းတစ်လုံးနဲ့ရေအိုးသုံးလုံးကိုအသင့်ပြင်ထားပေးပါကဲဦးထွန်းလူခမရဦးထွန်းလူဆိုတာတေးကြရင်ဒီတားထားတဲ့စီးဝိုင်းကိုကြော်လာခဲ့ပါဆိုပြီးစီးသုံးတန်တားလိုက်တယ်ရွာသားတွေကတယောက်ကဒီစီးတဲ့ကိုကြော်လာလိုက်ပါတာမန်လူဆိုရင်ဘာမှမဖြစ်ပါဘူးရွာသားတယောက်ကစီးတဲ့ကိုဝင်လိုက်တယ်ကဲအားလုံးအမြင်ပဲနော်ဘာမှမဖြစ်ဘူးဦးထွန်းလူခမရတကယ်ဦးထွန်းလူဆိုရင်ဒီစီးလေးကိုကြော်လာခဲ့ပါထို့သူပြောလိုက်တော့မျက်လုံးတွေပြူးပြီးကျွန်တော်တို့ကိုစိုက်ကြည့်နေရခမရဒီမိသားစုကိုလှုပ်ကျွေးနေရဲဆိုတာသိရလို့ကျုပ်တို့လေးစားပါတယ်ဒါကြောင့်ကျုပ်တို့ခမရကိုနားကျင်အောင်မလုပ်ချင်ပါဘူးအေးအေးဆေးဆေးပဲဒီကနေထွက်သွားပါကျွန်တော်တို့ပြောတာတွေကိုရွာသားတွေကနားမလည်အောင်ဖြစ်နေရဲတယောက်တစ်ပေါက်နဲ့ပြောဆိုနေကြတယ်ထို့အခါဆရာကဟုတ်ကလေးမမင်းကဥထွန်းလူသမီးလားဟုတ်ဟုတ်ကဲ့ဒါဆိုမင်းဖေဥထွန်းလူကလွန်ခဲ့တဲ့နှစ်ကတော်ဝက်ပတ်လို့ဆုံးသွားပြီသူ့ခန္ဓာကိုယ်ကိုတခြားတရားဝင်ပူးထားတာမဟုတ်ဘူးအဖေကအဲ့လိုမဟုတ်ဘူးဒါဆိုရင်အဖေကဖုံးဝင်နေတယ်လို့ပြောချင်တာလားအဖေကအဲ့လိုမဟုတ်ဘူးတာမန်လူလိုပဲနေရအခုထိဘာဒုက္ခမှမပေးခဲ့ဘူးမဟုတ်ဘူးလိမ့်နေရကျွန်တော်စိတ်ညစ်သွားတယ်ဘလို့ရှင်းပြရမလဲတွေးနေတော့ဥထုံးလူတစ်ဖြစ်လဲဒီရမိတ်ဆွေခမရပြောမလားကြုတ်လို့ရမလားလို့ဆရာကမေးလိုက်တော့မှငါတိတယ်ငါတိတယ်ဒီရွာကိုသူတို့စားရောက်ကြတဲ့ငါတိတယ်ငါဟိုကညံ့တာငါသွားပြီးမယ်ငါမှမင်းတို့ကိုမနိုင်တာဥထုံးလူကအဲ့လိုပြောတော့ဆရာကနေအောင်မသွားနိုင်အောင်ခမရမသူဆိုတာပြောသွားကြုတ်ကဥဖိုးလူဥဖိုးလူဆိုတာထွန်းလူရဲ့အဖေလေ तू ကတေသွားတာကြပြီဟုတ်ပါမလားမဖြစ်နိုင်အောင်ထင်နေရွာသားတွေရဲ့ကြွက်စီကြွက်စီစကားသံတွေထွက်ပေါ်လာပြန်သည်အဖေဘာရီပြောနေရလဲအဖေကဘာလို့အဖိုးနာမည်ပြောရတာလဲ
nga ta thon lu to wa pat khan ya ro nga tu bi ma shi ni ya nga mi rui ko sait ma cha lo tu ko re win bi lou jwe ni ya aku nga twa ya ro me nga ni mi ya ro u mi le ro gyu sai cha ho kaung ni ta aung thon jor ro nga mi rui ko saung shao cha no nga min no ko kho chin ma de nga o yai mi ma so lo ma kho ra nga twa bi no lo pyo bi bai ngane a yauk jo pye le cha twa de ကျွန်တော်လည်းအသိလောက်ခိုင်းထားတဲ့အခောင်းထဲကိုထည့်ဖို့လုပ်နေချိန်မှာတဖြည်းဖြည်းအသားတွေကွာကျပြီးလောက်ကောင်တွေတဖွာဖွာထွက်ပေါ်လာတာကိုမြင်လိုက်ရတယ်။အော်တန်ရောစင်ဘဝချားနေတာတောင်လုံကျွေးနေသေးတာပဲလို့တွေးလိုက်မိရဲ့။ကျွန်တော်တို့လည်းဆရာတော်ကိုရှောက်ကနောက်တနေရာကိုခီးဆက်လိခဲ့တော့သည်။ရွာအထွက်မှာတက်ခိုင်ဟိုအစ်စ်ပင်ပေါ်မှာဥဖုံးလူနေတယ်ဆိုပြီးရွာထိပ်ကဇီးပင်ကိုလက်ညှိုးထိုးပြတယ်။ကျွန်တော်လဲဇီးပင်ကြီးကိုကြည့်ပြီးလက်ပြကကျုပ်တို့သွားပြီးဥဖိုးလူရေနောက်ထပ်ဒီလိုမလုံနဲ့တော့နော်လို့អော်ပြောတော့ဇီးပင်ကြီးကအလိုလိုလှုပ်လာတာမြင်လိုက်ရတယ်။တဖြည်းဖြည်းဇီးပင်ကြီးကအဝေးတွင်မှုံပြစွာ